အနန္တ၅ပါးကိုရှစ်ခိုးပါဤဖုရားရန်ကုန်မြို့တာမွေမြို့နဲ့နတ်ချောင်းရပ်ကွက်ဒေဝကုန်ရီကျောင်းတိုက်မှာရာသက်ပံကထိန်ဖြစ်မြောက်ရေးနဲ့ထုံလဘယဟန်ကအဖွဲ့မှာထိန်ဖြစ်မြောက်ရေးနဲ့ကြီးမှုဥဆောင်၍ခွန်ကြီးတို့ရက်ွက်တူနေမိတ်ဆွေတင်ကဟာအလုံးအရင်တွေကကြီးညာခဲ့သည့်အတိုင်းပေါ့စေရနာရှင်များနဲ့ဝေယဝဆကုသိုလ်ရှင်များနဲ့ယောက်ျားမိန်းမကလေးလူကြီးစုပေါင်းပြီးကျင်းပတဲ့တရားပွဲကြီးဒီစုပေါင်းကျင်းပကျင်းပတဲ့တရားပွဲကြီးမှာဒီကနေ့သုံးညမြောက်နောက်ဆုံးနှုတ်ဆက်တဲ့ညဆိုကြပါစို့မနေ့ဖြင့်ကဘုန်းကြီးတာကေတမှာတညရှိပါတယ်ဒီတရားပွဲများနဲ့ပတ်သက်ပြီးတော့လည်းပဲဘုန်းကြီးတို့ရန်ကုန်မြို့ကတရားပွဲပင့်လို့လျင်ဘုန်းကြီးထံသို့လာပင့်เสียမလို့တော့ပါ1339ခုနှစ်ကတော့တကူးလကုန်အထိကုန်သွားပြီဖြစ်၍နောင်တရားပွဲပင့်လို့သောပုဂ္ဂိုလ်များသည်1340ခုနှစ်မှာရန်ကုန်မြို့ဘုန်းကြီးတို့တရားပွဲလက်ခံရာဌာနဘုန်းကြီးဒီဒုံလဘမင်းနဲ့ပတ်သက်ပြီးတော့လှူလို့၍တော်၎င်းတရားပွဲလက်ခံရာဌာနစူပါဇတာကက်ဆက်အတန်သွင်းပြီးတရားခွေများရောင်းတဲ့ဆိုင်အမှတ်ငါကြည့်မြင်တိုင်းကံနာစီပါတရားခွေများလည်းပြင့်နိုင်ပါတယ်ဘုန်းကြီးတို့ကြံဉာဏ်ထီအောင်လာပြင့်ရမယ်ဆိုရင်ဘုန်းကြီးကလည်းကြောင်းကတ်တဲ့ဘုန်းကြီးမဟုတ်လို့မတွေ့ပါရန်ကုန်မြို့တရားပွဲတွေပြင့်လို့တဲ့ပုဂ္ဂိုလ်များရန်ကုန်နယ်တဝိုက်မှာဘုန်းကြီးဒီဘက်ကိုအကုန်လုံးလာပန်းချပြီးတော့ပေးထားပါတယ်မိုးရသည်လည်းလွတ်အောင်အဲ့တော့အဲ့လိုပင့်ကြပါလို့ဘုန်းကြီးအထူးသဖြင့်တရားဝယ်ပင့်လို့တဲ့ပုဂ္ဂိုလ်များလွယ်လွယ်ကူကူဖြစ်အောင်ကြီးညာပေးကြပါလေ။ဒါကြောင့်ယခုဒီကနေ့ဟောမယ်နောက်ပိုင်းဇာလန်းကတော့ဘုန်းကြီးလှလေခက်လေဆိုတဲ့တရားကိုဟောတော့မှာဖြစ်ပါဘူး။ဒီလိုကြီးနောက်ပိုင်းဘာဇာလန်းဟောမှာတော့လှလေခက်လေလောကကြီးလှနေသမျှအတော်ဒုက္ခရောက်ကြလှနေလို့ချမ်းသာသလားမချမ်းသာဘူးအင်မတန်လှတဲ့ပပဝရီကိုအကြောင်းပြုပြီးတော့ခုနှစ်ပြည်တော်မင်းများဒုက္ခများသွားကြဘုံသေးအုံမာရဝီအုံမာရဏီအင်မတန်လှတဲ့အမျိုးသမီးကြောင့်တိဝိဘယင်ကြီးယူသွတ်သွတ်ဖြစ်သွားတာဒီဓာရီကိုလည်းတရားနာပြိတ္တာသိကြပြီသားဖြစ်ပါတယ်ဒီကနေ့အလှကိုမက်သည့်ဘယင်တဆူရဲ့ကျန်းစီမှုပယောဂအောင်ပါအင်မတန်လှရှာတဲ့မိမသားတဦးရဲ့ကာမပိုင်ရှင်လင်သားပေအောင်တတ်တော်လဲအသက်ပြောင်းမပြောင်းဘူးခွန်ကြီးတို့ဒီကနေ့ထုတ်ဖို့ပြီးတော့ဟောကြားမယ်လှလေခက်လေဆိုတဲ့ဇာလံဖြစ်ပါတယ်သာဝတိပြည့်ရှင်ဘယင်ကောသလသည်တိုက်ပြည်အုပ်ချုပ်မင်းလုပ်ပြီးတော့လာခဲ့အဲ့ဒီသာဝတိမြို့တွင်မှာလင်သားလုပ်သူကမောင်မောင်ပါမယားလုပ်သူကမဲလှလာဒီလိုခေါ်ပါတယ်မဲလှလှဆိုတဲ့တိုက်အင်မတန်လှပါကာမဝရှင်လင်သားမှလွဲ၍တပါးသောယောက်ျားများရဲ့အပေါ်မှလည်းလော်လီဖောက်ပြန်ခြင်းမရှိခဲ့ပါလော်လီဖောက်ပြန်ခြင်းမရှိခဲ့တဲ့မဲလှလှသည်လင်းကိုချစ်ချစ်ခင်ခင်ပြုစုလှုပ်ကြွေးပြီးတော့နေရာမှကံကြမ္မာဖန်လာကြတော့တိုက်ပြည့်အုပ်ချုပ်သောသာဝတိပြည့်ရှင်ဘယင်မင်းမြတ်သည်တိုင်းငံလှဲ့လေတော်မူမယ်ဆင်ပြူတော်ကြီးစီးလို့
但别忙进来看了，来你来我们让我们家把一学练那着急啊，不秒个着家贼把木牙面接片一位不用按步骤家贼明明就按别人忙面骂你一位把一门的垃圾出卷拉到看半面片片接于步骤那家贼接下来一个人忙忙骂的亲爷在手上我们怎么批的给三角那么也拉路那么累偏手口为麻木你要都可以个亲爷那么偏手口拉拉路当不靠拉你要都靠不你想不要没过没从没从比麻木家务的带路当不讲毛衣可以多干你妈给不要谁管他妈耶我把土里倒比这边里不空点比着来欧气比着林彪的这个南朝妈讲了林妈的美妈妈林欧里土豆的来欧气的血口的林妈的美妈毛衣妈给人拿着枪后把布可以多干你一出的片妈的那个代表欧洲都不用过的那里前面有老师有带上力力比如啊不做看不得他妈耶哎你老不做看出来去看吗没有一类个那么单了白眼一出就比如拉得去看吗没念那个不用没明白的那个白眼出就的手里而且我老你批家的去吗哎那个没穿呢面那个来面没看呢把人都说的路有哈没没咋的要拉拉爸爸面路高到母亲没说一片大米干啦阿大米干啦没有那没啦吧那么人这个人高清拉一片都没有罗建都连了那臭臭的这个阿呆连我被昂大比着都你的这没么大过天流跟那昂嘛没不要靠阿皮妙大大哈这么大吧那么人出来没几把呢马给哟我看了谁吃吧毛人路着大王王个里看来不然阿婆阿勇的路着没好处不既然阿着进马呗不然说明年的雷出山哪个不然没必要吧呢阿妈好的朋友个容易那个就继续那路的多不没面目了大家出院几天呢参院几天呢连我这都都比来欧起血口来咋咋咋咋咋咋连我血口落的雷妈的没妈这个妈的来血口家吧那那种没见的可以做的脸呢血口落的没妈你这边要老爸这个妈的多干你们血口看呀看呀吧都是苦的啊人的辛苦不然的辛苦就家务的当然当然不的当然你会办的哈就都这个这个多少你和问题穿的都是好的啊都挂墙里后面距离的啊那边的辛苦了你那开一座边上的半个月的鸟也浪比着苏木昂的倒下地看路没提苏木你娘娘边上把这座没没刚冲上过顾客没骂的来苏当嘛的苏州当某你也真有一座金那风暴哦得金走边上拉比哟把这王的当来的就没比但是闹半八拉的这个龙里啊苏边上隔离的人龙路那个雷里边落下来这班子里呢鸟人让苏某昂到雷老祖开一段比着那个新闻一个来穿脚拉皮
哦，欧巴当兵的人那边他不愿出家的，是不？这里毛的混了，哎，人在单薄的人那边他扛了的比不比着几家？没人那个来领马的这个没多，这个阿里混，嘿，你往回来撸的。既然都趁我都亏比了进来家人啊，不用训练那着急，铺钱家弄路，南端文比了铺钱路，多会买路啊，上个家庭呢，不用把各比了训练那着铺家伙都开心完了，铺门的、铺栏的，帮你拆比了多，帮你建。光明那不愿意成就着 CB 出家了，面的干都没嘛就该走，面那里一边没出比着，他哪里个帮那里的捡便宜？我到那不愿意了，面是输，捡那么苦，哪里没哪哪都多面来，哈，阿妈哩，哪里打完啦？我代表欧洲的不用批到嘞，名字啊拢没别人呢，你个毛马的名字啊呢，你个毛马说啥子地老吧？前面你都罗长腰昂，得嘞，多少话的没嘛没有过，毛马没当出一样说啥哩？那老表地吧的，记好吗？我的老毛妈没得出现的那个哑巴嘞，这老辣的没么辣，俺们面不完了。辣了一斤棍，没么辣一夜，不行不行，都漏光。这个辣的没嘛面了，不行嘛，都漏了。漏在哪做的？不行，咱漏光。你别那你不也没动了胡了哎那懒得他。可没有咱没有没有咱就跟路妈妈多多了一样。好的。路妈妈你们刚刚问的你的路呢没有啊。就说你当晚就不听吗阿妈呀这样说到别路个西面的问的就会路妈妈。要和我变表的。俺路爷爷路妈妈都阿脏个嘞，奶奶洗着他，怎么家务嘛？就干嘞，看伢都阿脏表多，路妈妈的里呀，么家务的天哩，别那就家吧嘛啦。哦呀，家妈妈路嘛都看呗，我那些正常家的，别那就家妈啦么家务啦，家妈妈路吧，别那么好大的。现在呢，路妈妈的里呀，弄了几个人那边的好吗？那人没么那个面呢，不愿意动老笔。哎，妹妹啊，哎呀，我现在比着单干么来来路，虽然呢一边伢走，边伢走，么那把呀，单独比个路面走的。不安那西东不用睡眠那着急啊扑庙个着急人家就少你家方便。少年少么的俺现在么多进步。把酒路来不呀灭了后嘛不用冒个里混不着。搬建立的可里嘛。灭嘛不呀你们长大了不呀哎。哎让俺灭不着里单笔欧洲的不用匹配买路。学难道嘛是你的？没办法的，妈妈没当的工，俺都让哪点么听到过？哎，多没地上打米干了，阿打米干了，没开，没开呢，我打米干吧，这联系么伢都不要了，妈老婆呀，联系么伢吧的呀，小米。搞得那么凶人，你凶来着？啊，联系么伢子咱呢凶的，哪趟行不行？这边欧洲的
တော့ဒီမိမ့်မလှကိုငါမရပဲနဲ့တာမန်ယောက်ျားတယောက်ကမိမ့်မလှကြီးကိုရတာမင်းအတွက်ဒီဘဝရှုံးချက်ကြီးလေစွာတော်ပြီမင်းလာမရှိဘူးပြန်မယ်ရွှေနန်းတော်ပြန်ရောက်ပွဲတော်လည်းမတည့်ဘူးဆက်တော်လည်းမခေါ်ဘူးနောက်ဘယင်ပတ်မှကားပြီးအမြဲတမ်းနေတဲ့မင်းကိုစားယုံကြည်တတ်တဲ့အမတ်တယောက်ရှိမှန်လားပါဗျာကုတော်ကြီးဘယ်လိုဖြစ်တာဆုံးဗျာပွဲတော်တည်တော်မူပါဗျာပွဲတော်မတည်လို့ဘူးငါဘိုက်ကြီးကပွဲတော်မတည်ဘဲနဲ့အလိုလိုပြည့်နေတယ်လူငယ်တွေမှတ်ဟဲ့ဒီယောဂမျိုးကမစားဘဲနဲ့ဘိုက်ပြည့်တဲ့ယောဂအတော်ဆိုးတယ်အချို့ထမင်းစားနဲ့တော့အမေကပြောတယ်သမီးတဲ့ဘာပြုတာတုံးတဲ့သမီးပိုက်တဲ့ဘယ်လိုဖြစ်မှန်းသိလို့တဲ့ဘာမှမဟုတ်အဲ့ဒီယောဂဝင်ဒီတိုင်းသမီးကိုအမေကအိတ်နေတာမှတ်လို့တဲ့အိတ်တော့အိတ်တာပဲတဲ့မျက်လုံးမှိတ်ပြီးဒါကြီးကမျက်စိတရားကိုအထွက်လို့တဲ့ဘာကြီးတုံးဆိုတော့အဲ့ဒါကြီးပဲမိဘထုတ်ပြောလို့လည်းမကောင်းတော့အဲ့ဒါကြီးနဲ့အဆုံးသတ်ရဆိုတယ်နော်ကြည့်ဟဲ့အခုဟိုမှာမြစ်စီမိတ်ပြီးတော့စစ်တော့ခေါ်တော့လည်းမပြောဘူးမောင်မင်းမှတ်လားပါဗျာဘယ်နဲ့ကြောင့်တော့ဗျာဘယ်နဲ့ကြောင့်နေပါလေပြောမနေနဲ့ရှက်သကွယ်တိုင်ပြည်အုပ်ချုပ်တဲ့ဘုရင်ဖြစ်ပြီးငါအသက်သေရင်ပြေးပါစေတော့ပြောလို့မဖြစ်ပါဘူးကွယ်မဟုတ်ပါဗျာဘုရားကျွန်တော်မျိုးကြီးအားမိန်တော်မူပါဗျာအေးအေးဒီလိုဆိုရင်ကွယ်အာဟုသမှုများဖြစ်လေမလားတော့မသိဘူးဘု루မမပြောရတဲ့စကားမင်းကပြောမယ်ငါဘယ်တိုင်ငန်းလိရသောခါမှာလေသာတကားကဖွင့်ပြီးတော့ပန်းကျဲသောအမျိုးသမီးတစ်ယောက်ကိုမြင်ခဲ့လို့တာမိကလာအတ္တမိကလာမေသောခါတာမိကလင်းရှိမရဖြစ်နေလို့ရှုံးပြီငါဘဝရှုံးခြင်းကြီးရှုံးလေစွာလင်းရှိတဲ့မယားကိုပြင်မှားပြီးတော့မိဘရားတင်ထားရမယ်ဆိုရင်လည်းတိုင်းပြည်ကဲ့ရဲ့ွယ်ဖြစ်တကွယ်မိဘရားမယားစွာနဲ့မောင်မမိတ်သားနေနဲ့ဓာတ်လောက်ကြီးပြောပါလို့အမယားကာမဂန်ရှင်မိမသားကိုစော်ရှင်မိမသားကိုစော်ကားတယ်လို့တိုင်းပြည်အပြစ်တင်တော့မယ်ဒါကြောင့်သူမျက်နှာငန်းမျက်စိတွေကမထွက်ဖဲနဲ့မန်သူစိတ်ကထင်းနေဒီကမျက်စိတဲကတကယ်မထွက်တာတော့ဟုတ်ရဲ့လားမဟုတ်ဘူးစိတ်ကထင်းနေတယ်စိတ်တဝိပန်လာလားတချို့ကတရားလွန်ပြောသေးသူခန္ဓာကိုယ်လေးငါမျက်စိတဲကမထွက်ဘူးတဲ့လူတစ်ကောင်လုံးမျက်စိတဲကမထွက်ဒီမျက်စိဟောက်တောက်ထွက်သေးပါဘောစိတ်ကထင်းနေသူခန္ဓာကိုယ်လေးငါမျက်စိတဲကမထွက်တယောင်ယောင်ဒီလိုဆိုရင်ဟုတ်သူမျက်နှာလေးမြင်နေတယောင်ယောင်ဒီလိုဆိုရင်ဟုတ်တကယ်မြင်တာမဟုတ်ဘူးတကယ်မထွက်တာမဟုတ်စိတ်ကထင်းနေဝိပါလာသဆိုတာအတော်ခက်တယ်ခင်ဗျားတို့စာဝိပါလာသပြောရမယ်ဆိုရင်12ပါးရှိအနိစ္စဒုက္ခအနတ္တအတုပအဲ့ဒီ၄ခုပေါ်ပါတင်ညာဝိပါလာသစိဝိပါလာသဝိပါလာသ၃ခုစီရှိတယ်၃လေးလီဘယ်လောက်ပါလဲ12ပါးအဲ့ဒီဆန်ပါသောဝိပန်လာသကိုထားခဲ့ကြသူဗျာဇက်ွက်ထဲဟောရတာဆိုတော့လက်တွေ့ဝိပန်လာသလေးတုပ်ပြောပြေးကကြီးဇက်ပွဲတွေကြည့်ဘူးသလားဇက်ပွဲတွေကြည့်တော့ဝိပန်လာသဖြစ်လာပုံတုပ်ပြောမလို့ဖောက်ပြန်ပုံလေးရှင်းဦးပထမဘာထွက်တော့ဟိဇက်ထဲအပြူတော့နောက်အောပေါ်ဆိုတာဩဘရာပြောတယ်ဩဘရာပြီးပြတ်ဇာပြတ်ဇာဆိုတာဘာပါလဲပြတ်ဇာဆိုတာပြတ်ဇာပြတဲ့ဇာလို့ဆိုမှသူကကရမမဟုတ်ဘဲနဲ့ပြတ်ဇာမင်းသားကမင်းသမီးလေးလက်ဆွဲပြီးထွက်လာအောက်ကလူတွေမျက်တောင်မခတ်ဘူးပါပြောလိုက်တော့အချစ်ဆိုတဲ့ပြသနာများရဲ့ဒီကဇာဒီကဇာတွေကနိဗ္ဗာန်ရဖို့စိတ်မကူးနဲ့အချစ်ဆိုတဲ့ပြဿနာများရဲ့ဆန်းကျင်ပါပြီတဲ့အမွဲဆွဲလှဲတာဟိုဘက်ရောက်သွားပြီ
但我看面当我咖啡机了，没啊，打开呢？但那路线多几比面是来呢？没那么远的边边了，过路要加跑边的点，有那马路过来后边要多边。干啥嘞？没穿嘞，比看面路走路啊，都滴溜溜的点路边。但什么时候忘记？别在个边那着，婆媳的、妹子的，别在问那种，头发不刮的，哎嘞，都滴溜片，那都溜达溜溜的。拔出的都，哎，过边上过把过出来，哎，一张我别五百上那么过。他为咩看面都面色来了？该边上比较的看边际，那拔多面当我看夫妻。穿哪位买哪个？买那米的都有你呢。我到底也干嘛牛都都也牛都都也出来了你出来了你还在不要你还在出来了你还在妈妈才没才没的一男娘才有你的活动啊楼开呀我楼楼片嘛片片的没哪里家的有那么干的来的没暴露只要和你有那么干的来只要我们来阿库忙里边到木头的，你到忙不着话的个，就碰你先干的来喽。谁骂人骂人的，那狗王骂人的，谁要命骂人的，闹闹一把嘛偏骂的，咋用呢？你来的不话就来多，我要的咋用呢？那看老些的别的个，你那里来了，没那里干着呢，这老快来了，干不偏的没那里干着，别住别干的，就家把路奈来中了。没哪里干着，偏的面大的把的那个的，就干了没人面差人比的拉了。别的偏的，但那路么细的呢，就那个二里中个面差的，再有呢，面大的不就搞过来，白头发。我不能把水家搞过来，路没路吧？上吹的啦，那吹吧喽，大把皮他们的朋友给你那多嘛？再有那路没路，哦一点，啊，今天让我这家里没事了，啊，这个呢，再有那没拿当说不管。碰你个肉你呢哦那都说没拿肉不来。问哪来家没拿几件肉。再有呢要着就来免烂药。好呀谁搞的碰你一下十百多。那我没骂的没拿免烂几件肉问哪来就高蒙藏把娃娃一堆来着。好着没来碰你一着。是我比肉文多的，咱有么产物？胳膊疙瘩疙瘩拉小的，下着的，别没了路个，都个老细节的，蹲了么产物，跟那路么肉呢？哎，太阳里个垮皮来，脑叶嘛的疙瘩都看看比皮的路干了。哎，那的样那皮的，咱有呢就好一点的，我瞧长老眼的。咱用太阳框下的这样高楼嘛，慢的面大着。咱用那地咱那楼地板了，还拿着你胃口也嘛的呀，没我呀的嘛，跟看呀阿爸妈的那当把的他路着嘛，老就的睡觉。这样好玩的了，这着嘛累着，不这样那别的。家长哦。这地呢，安宁地呢，波兰那边的呢，新来路，这家伙路面的树叶那片，我们那不看树的，安宁呢，啊，别变的老角度嘛嘞，地方也别看别了，看下路地方也可惜嘛，你那个讲格里宝山里的，差一点哈，那里达山里的呢，最靠路嘛呀。像你讲的呀，南昌呀的，嘿，像你讲的呀，外挂的、边牧挂的、都城里来收的挂的、牛群来抢的挂的、鸡来鸡鸭的挂。这呀，路线路这个来的来了，咱们好挂不？这回买了多少药来的？请家长嘛，爷爷这个来就表个。当俺说的呢，白露是山呀没，白露是干表呀没，小茶呀没。当俺爷爷老俺白露小呀没，
မိဘဆရာသမားရဲ့ရှိဘယ်လိုနေရမယ်လှုပ်ကြွေးသမှုဘယ်လိုပြုရမယ်ဆိုတာတွေကြုတ်ခံရောက်လာမှသူတို့ကိုကြုတ်ကဒီပုံစံချလို့ရတာမလားရင်သူတို့ဆုံးမဖို့ပဲလွယ်လေဒါကြောင့်ဒီကလေးတွေရောက်အောင်ဆွဲခွန်ရသဖြင့်ဓမ္မကတိကထဲမှာအောက်ပိတ်ဆုံးလေကထင်ပါလို့တောင်းအောင်မြောက်အောင်မူလဲတန်ဃာတော်ရှင်မြတ်များတရားဝေတိုင်းအံ့နိုင်ရပါတယ်ဗျာလူကြီးမိဘအရွယ်တွေကိုလည်းအံ့နိုင်ရပါတယ်မှန်လားပြိဿကြီးအဲရှိစေတော့တရားနာပြိဿထွက်ရောမင်းသားအဲ့ဒီကထွက်သွားတယ်ခင်ဗျားတို့ကလိုက်နာထောင်မှတ်မှာမဟုတ်ဘူးကျုပ်လည်းပြောချင်ရလျှောက်ပြောမိုးလင်းလည်းဘယ်ရောက်လို့ဘယ်ဆုံးမသိမှာမဟုတ်ဘူးအဲမင်းသားထွက်မင်းသားထွက်ပြီးနှစ်ပါးသွားကန်နှစ်ပါးသွားလည်းပြီးရောနောက်ပိုင်းဇတ်ထုတ်လာပြီပြိဿမင်းသမီးလေးကားလိုက်အပြင်မဲ့ထုတ်ထားပဝါလေးလွှမ်းလို့မင်းသမီးသေးတာအဲ့ဒါပွဲခင်းနဲ့ရှောင်းမေးကြည့်ုံမင်းသမီးဟုတ်သေးတာလားလို့မေးကြည့်ဟုတ်ဘဲဟောမှာပုံကွာတူအောင်လောက်ရတာပေါ့ဘဲဟုတ်သေးမလို့ကွာမင်းဒီပွဲဟုတ်သေးဒီမင်းသမီးနောက်ဘဲကနိုင်မှာစိုးကွာတူအောင်လောက်ရတာပေါ့သိတယ်နော်အမှန်သိသေးတယ်မဖောက်ပါดูออกลงอ่ะด่าป้อเนี่ยตีเด้เนาะอ่ํามันตีเด้ไม่ผ่องเด้นาวมินทาลุบแต่ลูกก็กะเลเลป่วยปี่ถั่วดูเลยตาทําอะไรกูลาสีลาตาเนี่ยอายุกะเลอายุกะเลเอ้อน่ะเมจิมินทาเล็ดเทียนอ่ะหุกะเลล่ะลูกเมจิรอบายุกะเลบกว่าเด้เบอหุหุมาดูเนี่ยกะเลอ่ะเลยงูเด้เอ๊ะเอ๊ะงูမင်းသားလက်ထက်ကလေးကငူတာလားမေးကြည့်အယုတ်ပဲငူနိုင်မတော့ဘူးကွာနောက်ကကန်းလိုက်ကြတယ်ဘယ်ကလေးပိုက်စိတ်မှမှမသိပဲသိတယ်နော်မဖောက်သေးဘူးနောက်မင်းသားမင်းသမီးနာကတ်လာသူကလေးမင်းငူလာကြည့်လားမေးကြည့်သမားအိုးမင်းသမီးပါကတ်လာပြီခေါင်းရင်ပြေးလိုက်ခြေရင်ပြေးလိုက်ခြေပြားလေးစမ်းကြည့်လိုက်လက်ဖျားလေးစမ်းကြည့်လိုက်အာယေမေအမေရှိရင်မင်းတလောက်ငုံမှာမဟုတ်ပါဘူး။ဥမစိမ့်ပါကြီးရဲ့။ဝယ်ရည်တို့သာသာချကြည့်ပါဦးနော်လား။မေပွဲကနေကောင်းပါလေးဒူးထောက်ကုန်ပြီ။ဟောတော့ဟောတော့ဟောတော့နဲ့ဖြစ်ကုန်ပြီ။ခုနကသိတယ်နော်။အခုလဲသွားပြီမျက်စိမျက်စိလဲမှမင်းသားကဒီလူတွေကိုမျက်ရည်ကြအောင်လုပ်လို့ရတာ။ငိုပြီမင်းသားကစမပြောရင်လက်ပေါ်ဖေးပွေရကနေအမေပုံစံကဝါနှလုံးငါငါဖြာဆုံးယူမထွက်တော့ရောက်ตายေလူလေးရဲ့ဝယ်လေးပါစိတ်ငါကြီးမဲ့သားလေးထပြီးတော့ကြည့်ပါဦးနော်ငိုကုန်ပြီဆိုင်းတော်နာဦးကြောင်းကြောင်းကောင်းပါလေးတွေဟောဒီတိုင်းဖြစ်ကုန်မျက်ရည်သုတ်ကုန်ခိုးသုတ်ငိုပြီသာဝတိရှက်တဲ့မိန်းမကတော့လင်းအောင်မကြည့်မှောင်လေးတည်းပြန်အရှက်မရှိတဲ့မိမတော်ပတ်စာကွာဖြာလိုက်ပတ်စာကွာဖြာလိုက်ပြီးမှပြန်တောက်တိဆောက်ထိုးနဲ့ဒီထဲရထဲရောက်တော့သူ့ဘသူမှဘာပြောပဲနဲ့ထမိန်မပြီးငော့သွားတယ်ဟေးကိုဖါကိုလင်းအောင်ကြီးဘာဖြစ်ဖောက်သွားတာလေဝိပလာသဖြစ်သွားတာအင်းရောက်တော့ဇောက်တိဆောက်ထိုးနဲ့ငန်းပြရေးချက်ပါတယ်ဆိုမှစားရီတစုပ်ကြီးခတ်မောင်မင်းကြီးသားများကငံရမလားလို့ရိုက်ခွဲပြစ်အဲ့ဒါလက်တွေ့ဝိပန်လာတာမှန်လားပြိဿကြီးဒါတော့တရားနာပြိဿကြီးဒီဝိပန်လာတာတွေဖြစ်မှာစိုးလို့အရှင်းဆက်ကြပါအောင်စုဗျာအခုကောသလကြီးကောသလကြီးဝိပန်လာတာဖြစ်ဖောက်ပြန်လို့ယူပါယုံမဆွဲလန်းပြီးတော့ဆင်းရဲတဲ့ဒုက္ခသစ္စာကိုလည်း तू မမြင်ဆင်းရဲကြောင့်တရားဖြစ်တဲ့သမှုရိယသစ္စာကိုလည်း तू နားမလည်ဒီဒုက္ခသစ္စာသမှုရိယသစ္စာဆိုရင်လောကီသစ္စာတွေရဲ့ပြည့်ရာပြတ်ကြောင့်ဖြစ်တဲ့လမ်းကောင်းတစ်ဖွဲမက်ခင်ရှစ်သွယ်ကိုလည်းပွားများဖို့စိတ်မကူကြည့်အထူးသဖြင့်ဆွဲလန်းနေတော့ခက်သွယ်တိုင်းပြည်အုပ်ချုပ်တဲ့ငါဘရင်တိုင်းသူပြည်သားများကကြိတ်ကြလိမ့်မယ်ထင်တယ်မှတ်လားပါဗျာကုတော်ကြီးဒီအတွက်နဲ့တော့ပူတော်မမူပါနဲ့တိုင်းပြည်အုပ်ချုပ်သောဘရင်တစ်ပါးဆုံးပါရမယ်ဆိုတာအမိမဲ့သားရေနန်းငါးကဲ့သို့န
ေကာရထောင်အရာစီကံဆိုသည်အရာမင်းမရှိတဲ့တိုင်းပြည်ဟာအချီးနှီးပါဗျာနေကန္တရိနုရကန္တကာရထောင်အရာစီကံအေစီဘီဝိဒဝနေကာယသပိဓတ္တဘာတရောရှည်မရှိတဲ့မြစ်အချီးနှီးမင်းမရှိတဲ့တိုင်းပြည်ဟာအချီးနှီးလင်မရှိတဲ့မိမသားသည်အဝတ်တထောင်ထပ်ပြီးတော့ဝတ်တော်လဲမောင်တချိတ်ပင်ရှိတော့လဲထုံမင်းမှလဲအချီးနှီးပါဗျာဒကမကြီးမှတ်ထားမယ်လင်သားပနာမရှိတဲ့မိမဟာအချီးနှီးတယ်မြောက်ပေးတယ်လည်းမအောင်မင်းနဲ့နေနိုင်လည်းကောင်းပါတယ်ခဲ့သားတလွဲတချော်နဲ့ကြာလီကဆရာတော်ကလင်မရှိအချီးနှီးဆိုတာနဲ့ကျုပ်ကဟွာပြုတ်ခိုင်းသလိုလိုခင်မာစိုးလို့ပြောရလူပေါင်းလူဘဝမှာနေမယ်ဆိုရင်တော့စော်ကားမယ်လို့ပေါ်တတ်တယ်တဲ့ဒါကြောင့်ဘယင်ကောက်တာတောင်တာမိကလာအတ္တမိကလာမေးလို့လင်မရှိချီနီကျုပ်ကထည့်ပြောပါဗါနဲ့တို့ဖြစ်ပါယူဗျာတဲ့တိုင်းပြည်အုပ်ချုပ်သောဘယင်တော်ဘာဆုံးမရမယ်ဆိုတဲ့တိုင်းလူပြည်သားဘယ်လိုနည်းနဲ့မှလစ်လျူရှုမနေနိုင်ပါဗျာဘုရားကျင့်တော်မျိုးကြီးများတိုင်းလူပြည်သားပါဝင်ဖြစ်သောကြောင့်မှန်လှပါဒီမိန်းမတယောက်အဘိတ်ပိတ်ပြုတ်ချင်တာတဲ့အသက်ပြောင်းအောင်တော့ကိုကိုကဒုက္ခအရောက်မခံပါနဲ့မှတ်လာပါဗျာတဲ့လောကစကားရှိတာနဲ့သူမရလို့ရင်သူလင်းလှမ်းနဲ့ထိုးသူလင်ကိုမင်းခတ်ယောက်ျားအဖြစ်နဲ့အပါခွန်ထားလိုက်ပေါ့ဗျာဟေးခဲ့အပါခေါ်ပြီးပါလို့ရဟောဗျာသူမရလို့ရင်သူလင်သေးအောင်ကြာရမယ်ပေါ့ဗျာမင်းခတ်ယောက်ျားအဖြစ်နဲ့မင်းခတ်ယောက်ျားကန္နာသစ်ပင်ဘယင်ပြစ်ရှာရင်မင်းခါယောက်ျားဆိုတာအပြစ်တွေ့တာဟဲ့ဘယင်အပြစ်မရှာရင်သာဘယင်အပြစ်ရှာရင်တွေ့တတ်ပါလားဗျာတို့ဖြစ်ပြီးတော့မင်းခါယောက်ျားယာရုပေးထားလို့အပြစ်ရှာပြီးသူ့လင်ကိုတေအောင်သားသူ့မယားနန်းရတင်ပြီးတော့မိဖရခေါင်ပြောက်ပါဗျာအေးကောင်းပြီကွခေါ်ဟဲ့သူ့လင်သားကိုအောင်မောင်မရှိတော်သွင်းအေးမင်းနာမည်ကလေးခေါ်တော့ဟဲ့မောင်မောင်ဖပါဗျာလာတာလေးယူထားမောင်မောင်ဖငှရတဲ့တော့အသက်ကြီးနေတော့ဝတ်ကြရဲကောင်အေးမောင်မောင်ဘာဒီမဘာဒီမလို့ခြင်းမူကွယ်တဲ့ငှထံပန်းမှာကပ်ပြီးတော့ဟေးမောင်မောင်ဖမင်းခါယောက်ျားလို့ရမလာပါဗျာမလို့ပြရစေနဲ့မင်းခါယောက်ျားကန်းနာတပင်ဆိုတဲ့စကားကြားဘူးပြီးသားမို့ဖျက်ကျွန်တော်မျိုးကြီးသည်အခွန်ဆယ်ဖို့ကိုတဖို့မကအခွန်တော်တွေဆက်ပြီးတော့ရှင်မင်းနှစ်သက်အောင်ဆောင်ရွက်ပါမယ်ဗျာမင်းခါယောက်ျားမလုပ်ပြရစေနဲ့မလုပ်လို့မရဘူးကွယ်ဘယင်းသက်လို့သေရုံငွေမရဘူးဆိုတာမင်းသိတယ်မဟုတ်မသေးချင်ရင်မင်းခါယောက်ျားလုပ်ပါဇက်ကပြောတော့မသေးချင်ရင်မင်းခါယောက်ျားလုပ်အမှန်ကသေအောင်တတ်ချင်လို့အလုပ်ခိုင်းမလာပါဗျာမလာပါဗျာဖခင်ကျွန်တော်မျိုးကြီးအသက်တော်တတ်တော်မူပါနဲ့ချမ်းသာကွယ်ပေးတော်မူမင်းခါယောက်ျားပဲလုပ်ပါမယ်ဗျာသိပြီဟိုကဒုက္ခပဲမိလှလှအဲဝဲလေးမင်းလှလို့အခက်ကြောရပြီကောကွယ်မိမလှကြီးရဲ့ကြည်ဘယင်ထွက်ပြီးတော့မကြည့်ပါနဲ့ဆိုတာ तू ကြည့်မိပြီနဲ့တူတယ် तू ကြည့်မိပြီနဲ့တူတယ်တန်တော်ငါအသက်ရရှာရုံမဲ့ကိစ္စတန်တော်ငါအသက်ရရှာရုံမဲ့ကိစ္စကြီးနဲ့တူရဲ့မှန်လားဗျာမိခါယောက်ျားဆောင်ရွက်ပါမယ်ဗျာအသက်ချမ်းသာပေးတော်မူပါဗျာဒီလိုနဲ့မိခါယောက်ျားမင်းမှုကိစ္စအဝဝါဒီဆောင်ရွက်လာခဲ့တဲ့ပြိဿအပြစ်ကရှာမရဘူးတဲ့ပြိဿအပြစ်ရှာလို့ရရဲ့လားအပြစ်ရှာလို့မရပါနဲ့လို့ဒီကနေ့တော့ဟေးမောင်မောင်ပါခင်ဗျာအရုဏဝတိမြေညက်နဲ့ကုမုတ်တရာကြာကိုနာဘရင်အားညက်နေလေးဘဟုမတီးခင်ရေရုံးမိဆက်ရမှာကွာခိုင်းပြီမြို့အရုဏဝတိမြေညက်နဲ့ကုမုတ်တရာကြာဆိုတာပြိဿနဂါးပြေမှာရှိတာလူပြေမရဘူးအဲ့ဒါမောင်မောင်ပါအိမ်ပြန်နှမလာရဲ့မိမဆာကြီးပါတော့မောင်ရဲ့ဘယ်နဲ့ငါတက်သေးတော့မကွယ်
不然我脱机的木啦。哦，不然脱机没得给啥个来呗？家机路机都免免的路免钱路，单笔我出的，不然说的免给的木啦，送家的家的多机不那么来不？俺的路机没吧的。俺们那没几米路，俺都看要维护路那我的面前的古木的来加塞俺们的，第二路那我的面前的古木的来加塞的，俺们好多比都下呀吧，我们那个地方是啥鬼？那么耶，他们那吃多少比多？哈，第二那比的他们吃开，他们都个来那可多多，没有变没出。你那里奶奶还有啥那场咯？娘你来不和嘛？地平呢？没有的，俺们被开门问开的。也就没么些那也没阿得到么媳妇阿妹。忙忙吧，没有阿边出个那个爹那边的，地里还是要被咱那住吧耶。多来点爹那边的，阿罗那屋里面现在古木的那家家务。地都出比都多来点，面哪要多？哦，那面帮哪讲咯？俺路那我的面面呢？古木的那家说的，那隔壁嘛西的说的，那真弄家务吧的，都把都来真弄的，不然开时间哎呀，出比都来呀，把的皮，真弄的嘛路外嘛等外边都看嘛三个屋的嘛好，他们个里都蒙蒙咯。这不我路上不过人家一忙比较路上麻烦，这不我妹妹三路最近的，这不家的另外面的这个，西到那里最没比较，进路的一股都搞不过九家发多少，俺路上我的面前的古木的那家伙，那面帮那搞呢，我问估计上小马上上木家发了，俺的路那得等得来的。哇！说那嘎子出来了，别那嘎子出来了，那嘎子，俺说那我的明年的古木的那家，哦，忙忙把车来，俺说那我的明年的古木的那家要路嘞，俺要往那边来哟，有这个背茶，穿个这个背包的就行了。你看我这人家好没嘛的，没别人家路皮蛋嘛不配哦。脱个这个背，有的家伙背他哟。我那姑舅那把我拉，哎，你屋里个拉的路，一天家都人把西干来的路，有的家就背皮，我们路路背着乌鸦王八头。那么哎，没得了，没不要靠你玩的，没那三三围绕。没不要靠你一个娃嘞，彪马背着，没么垃圾垃隆隆啊，啊可就有你们个，地方娃啊得狗牙着，妈妈管他妈耶，么皮肤俺别说哎呀吧么着，牛皮么来得要钱么哎耶，东路干出厂那边牛年说朋友讲我做比哎妈吧为了，那到外面都看要来朋友站着。这家大大的当啊大大的可露体阿弥大叔的大伯地铁的样那边的就都被没这个这个不也有被我按的也跟不也被比较小的行不行的其中啊面的不也也的哈不也按你的娘差不多的路家务法的不要的拉边米路看伢子过来，过油鸡、油鸡的，还要过啥样皮啥呗？闽东闽的垃圾，还要他的这个家里用的啦。闽东闽的垃圾小复杂呗，哎呀，弄个皮伢子不也看你等下，不也过这个鸡的差不多皮伢。啊，过什么伢子不也过个？他口路嘛，旁边看把么来？哎，这路标着，前头一个阿妹西的这个着嘞，西路啊不行那个，根本谁提西的？那么在地西这一块的，一人啊，那个知道吗？金山站的也看路下的，不然我不西着嘞。那里头我不一定个天天打包的，可能我不然我那个我金山站的也看那的嘞。啊，苦闷都不然路那的路这个地里的高楼嘛，看那也拉的。
မင်းတို့ကမှတီလေးတကောင်မခေါ်နိုင်မင်းနဲ့ဟေးတို့ပိတ်ကိုကလည်းပွက်နိုင်ဘူးကွာမိန်ဘူးတဲ့ဘိသဒါကြောင့်ကျုပ်ကပုံစံလေးတစ်ခုပြောတယ်ယတနာသုံးမအကူရင်လို့ဆရာတော်ကြီးပိတ်ရွတ်သွားတာနဲ့ငါတို့အန္တရာယ်ကင်းမှာဖဲလို့ယုံကြည်တဲ့စိတ်ကတော့ဖြင့်မွန်မြတ်ပါတယ်လို့ဒါပေမဲ့လို့ဒီကနေ့ဆရာတော်ကြီးပိတ်ရွတ်သွားတဲ့ပိတ်ကိုယုံကြည်မနဲ့ဖြင်းကလူတယောက်ကိုသာလူသက်တဲ့ဥပရေကြီးကျူးလွန်မတော့ဟောဒီပရိကဘယ်နဲ့လောက်ကဲမရုံတကားတို့ဒါတော့ကံကားတော်ရိရုပ်ဖတ်တဲ့ပရိဟာယုံကြည်ကိုးစားလို့မိမိတို့ကယုံကြည်ကိုးစားသလောက်အကုသို့ဒုစရိုက်တွေကိုလည်းတရားတော်ကိုနှစ်ချိုက်ပြီးရှောင်ကျင်ပါမှအကျိုးဟာပို့ပြီးတော့ထက်မြက်ပါတယ်သဘောပေါက်ရဲ့လားပြိသအခုတော့ခလုတ်ထီယမိတဒုက္ခရောက်လာရင်ဘုရားတရားသံဃာတတ်ရကြတဲ့တတဝါကြီးကြည့်အခုမောင်မောင်မလေးပေဝေကျုံလာတော့မြတ်စွာဘုရားကြောင့်တော်သူငါသွားပြီးတော့အိမ်မတော်တော့မထင်နဲ့မြို့ပေါက်တယောက်ထဲမအိပ်ရဲတော့မြတ်စွာဘုရားကြောင့်တော်ရောက်သွားရောကောသလမိမိဒီမကောင်းသောအကြံဖြင့်ဟောကောင်းပြန်မလာဘူးမမဝပြန်မလာဘူးငကားပြေမှာရှိတဲ့အရုဏဝတိမြင်ခြင်းနဲ့ကုမုဒ္ဒရာကျသူပဲဆက်နိုင်မှာပြောတကားလည်းပိတ်ပြီးပြီမနေကျသူအသက်သေအောင်သာသူရဲ့နှမ်းရတင်ပြီးမိဘရဲ့ခေါင်းကြီးမြောက်ယုံမယ်ကြံကူလီစိတ်နဲ့အိတ်ဖူးတညာလုံးပြေတာကောသလားအိတ်ကလားအိတ်ဖူးကြံကူလီဆိုတာသူများပြောလို့ပြောတာဘာမှသိတာမဟုတ်သူများပြောတာဒီတော့မှတ်မှတ်ထားရဒီတဲ့ဟိုအခုဂျပန်လေဥယန်ဒင်းဆိုတာဂျပန်သူရိယသွားပဲဆိုင်ရဆောင်းဝင်းကြီးမဲသူနဲ့သွားတွေ့တော့သူကအဲကျုပ်ကိုကျေးဇူးတင်တယ်တဲ့ကျေးဇူးတင်တယ်ပြောရုံမကဘူးအာရီကတော်တဲ့ကျုပ်ကလည်းပြန်ပြောတယ်ယော်ရိုရှိလို့ငယ်ငယ်တော့ကြားဘူးထားလို့ဂျပန်စကားနော်တော်တရားနာပရိသတ်ကြားဘူးတာထဲ့ထဲ့ပြောပါတယ်သဘောတော့တဲမပေါ့ဘူးကကြည့်ကြာကူလီစိတ်နဲ့ဘုရင်ကြီးအိတ်မပြောဘူးဒီလိုအိတ်မပြောပဲနဲ့ဟိုကောင်းတော့မနဲ့သူ့အသက်အသက်ခံရတော့မင်းသူပြေးပဲမလို့သူမရနိုင်ရတင်မိဘရခေါင်းကြီးမြောက်ပြီးတော့ငါပြောပါရတော့မင်းဒီစိတ်နဲ့ကြမ်းနေဒုံတရားနာပရိသတ်ကြီးအပတ်နဲ့ကြီးလေးခုလာကြရဒူးပြသနေတလို့ပါနာတော့ဆိုပြီးတော့အပန်းနဲ့ကြီးអော်လိုက်កោតឡាជីဖြုတ်ឈုံមុខទូថាថៃဟာបបលីមលីមលីဖြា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 អော်ទូយ៉ាភ័យតាញ៉ាមောင်មောင်បាចាតមរិមលីបើលុអតនជីបាលីហេទុក្ខមកលមិនចាបုံណភូបုံណយោបုံណមេរីបេម៉ាပုံနမဲလည်းရှိပါကိုမင်းမဖြစ်မှာမင်းမဖြစ်မှာဆိုပြီးတရားနာပြေးတာမနဲ့ကြတဲ့ပုံနာတွေမေးမင်းဆရာများမင်းဆရာများမြတ်ကတုန်းကဟောဒီအတန်နဲ့ကြီးဒုတနာတော့ဆိုတော့ကြားတယ်အဲ့ဒါပေဒီအတန်နဲ့ဟောကြစမ်းပုံနာတွေရှောက်ရှာလိုက်တဲ့ပေဒီ၃ပုံ၄ပုံ၅ပုံနဲ့ဘာမှမတွေ့ဘူးဘယ်တွေ့မဆုံးပြိဿရဲ့ပေဒီ၃ပုံနဲ့ဘယ်ရှိလိမ့်အဲ့ဝမေသူတန်နဲ့ရှိသူတို့က ABC ရဲသွားရှာတာကိုအဲဝမေသူတန်ထဲမှာရှိတာဘိသဘယ်ထဲမှာရှိတာအဲဝမေသူတန်ထဲမကြည့်ဘူးဘိသပုံနာတွေရှောက်ရှာလို့မတွေ့ခက်တယ်ဘိဆရာကြီးမြတ်ဘယင်းမြောက်စားပြီးတော့နတ်ဥမှာသူကျွေးတဲ့အစာတွေစားသူပေးတဲ့အဝတ်တွေဝမင်းဆရာဆိုပြီးနေလာခဲ့ဒီကိစ္စလေးမှာအောင်မဟုတ်နိုင်မှုဆိုရင်ဖြင့်တွတ်တုဒုက္ခများကြလိမ့်မယ်ထင်တယ်ရှယ်လက်ရှယ်ဆရာကြီးဘယ်လိုကြားရမှာတော့ပုံနာကြီးဘယ်လိုလုပ်ကြမလဲမင်းဆရာများဘယ်လိုမှမလုပ်နဲ့ရှင်မယင်ကယုံကြည်တယ်မင်းဆရာပဲယုံကြည်လို့မှဆရာတင်ထားတဲ့ပုံနာကြီးတွတ်တုစကားဘာပြောပြောရှင်မယင်ယုံရမယ်ဘောဒီလိုလုပ်ကြဆိုပုံနာတွေတိုင်ပင်ပြီးတော့ကလိညာဆင်ညာမှန်လားပါဗျာဘုရားကျွန်တော်မျိုးကြီးများဒီကိစ္စကိုအတဟော
ဲ့ဆိုတော့ကိုတော်ကြီးရဲ့အသက်အတွက်စိုးရိမ်ရကြောင်းပါဗျာအာတင်လိုက်ပါအသက်အတွက်ဆိုတော့ဘဝင်ခိုက်သွားဟဲ့မစ္စရာကြီးဗျာငါအသက်အတွက်စိုးရိမ်လုပ်ကြတော့မအိုးအမလေးကြရရားချေလို့မဖြစ်ကြဘူးလားမှတ်လားပါဗျာတဲ့ပေစရာအကြောင်းရှိရင်မပေစရာအကြောင်းလဲရှိပါတယ်ဗျာကိုတော်ကြီးအသက်မသေးရအောင်ရှင်တရားမြင်းတရားယောက်ျားတရားမိန်းမတရားကျွန်ယောက်ျားတရားကျွန်မိန်းမတရားစိတ်တရားစိတ်ကလတ်တရားစိတ်မြတ်မတရားပေါ့တတ္တဝါတွေကိုတရားစီတရားစီသတ်ရတမ္မတတရစ်ပူဇော်ခွဲကြီးတတ္တဝါတွေတရားစီရဲ့လေချောင်းသွေးကိုရစ်နပ်ပူဇော်ရင်ဖြင့်ပေဝေးမှလွတ်မြောက်ပါလိမ့်မယ်ဗျာတော်ဦးတင်လိုက်ရှင်ဘုရင်အာစဉ်းစားဟာဘာတရားစီလေချောင်းသွေးကဖောင်းငါအသက်ရှင်ရဲ့အတွက်လေချောင်းသွေးလည်းရစ်နပ်ပူဇော်ကြနားရင်ပြင်ညောင်မင်းကြီးဇောက်ထိုးဆွဲဩလိုက်ကြတာတတ္တဝါတွေတရိษံတွေကလည်းတရိษံလိုဩလူတွေကလည်းလူဩဟိုလေကဲတော်ဘုရားဗျာကဲတော်ဘုရားဗျာလို့ဝိုင်းဩကြတော့ကြာပြီမန္တိကံမိဗျာကြီးမလီကမိဘုရားကြီးဟောမောင်ဖျားမောင်ဖျားဟဲ့ဘာလို့နှမတော့နိုင်ရင်ပြမဗျာကေရောမူပါဆိုတဲ့အတန်ကြီးဘာတန်လဲဗျာခက်လိုက်တာမိဘရဲ့ခေါင်းကြီးရဲ့မောင်ဖျားညာမိဘရဲ့ခေါင်းကြီးရဲ့မောင်ဖျားညာကစက်တော့ခေါ်လို့ပြောတော့ကျူပါရဲ့လားလို့မေးဖို့မရဘူးဟမလီခုမှလာပြီးတော့မေးရသလားမောင်ဖျားအသက်ပင်နိုင်လောက်တဲ့ဒုသနာသောဆိုတဲ့အတန်နဲ့ကြီးလေးကိုကြားတယ်အဲ့ဒီအတန်နဲ့ကြီးလေးကိုကြောင်းအသက်ပေးလိုက်မယ်လို့ဆိုတဲ့ကိစ္စမတင်ရအောင်ရစ်နပ်ပူဇော်ရမယ်လို့ပုံနှမ်းများတော်ဦးတင်တတ်တော်စီတရားစီတတ်ပြီးတော့လေချောင်းမွေးနဲ့ရစ်နပ်ပူဇော်ဖို့ဖန်ထားတဲ့တော်ဝါတွေအောင်းနေတယ်ဖယားမှားလိုက်လေဖယားပေါ့ဖယားစဉ်းစားပါဖယားတိုင်းသူပြည်သားမြေရေပေါက်ကြပြီးတော့သူတို့အသက်တွေသေးမမောင်ဖယားတယောက်ရဲ့အသက်ချမ်းသာရမယ်ဆိုတာမှန်လားဗျာမိမတွေ့လေးနဲ့တွေ့ကြည့်ပါဦးခင်ဗျာဘာတွေ့တဲ့ပြည်သားကြီးဘာတွေ့တဲ့မိမတွေ့နဲ့တွေ့ကြည့်ပါဦးနဲ့ဘာမှနားမလဲတဲ့ပုံနာတွေမေးတာကိုဘာမှမသိတဲ့ရှင်မင်းကြီးပုံနာတွေဘာမှမသိတဲ့လူတွေပြောတာယုံသလားဗျာအော်မိဖုရားကြီးဘယ်နဲ့ဟာဒီလျှောက်ပြောနေတာတို့ဘယ်နဲ့ရမှပြောတာမဟုတ်ဘူးပုံနာတွေအရန်ဟောတဲ့ကိစ္စဒီတိုင်းသာတရဝါကြီးသိရမယ်ဆိုရင်မသိလျော်ပါဗျာဘာမသိတဲ့ပုံနာတွေဟောလုံးလုံးကတ်ထွတ်တာတပ်ပြင်းညိုမြတ်စွာဘုရားရှိပါလေကနဲ့ဖယားတော်မလျှောက်ထားပဲနဲ့ဟုတ်ဖယားနဲ့ကလည်းမသိခါတဲ့နာဟုတ်ပဲဟုတ်ကွာအဲဘယင်ကဖယားနဲ့ခမ်းမသိဘူးလေလားဒါဖြင့်နှမတော်ရှေ့ဆောင်ပြီးခေါ်မယ်မန္လိကာမိဖုရားခေါင်းကြီးကရှေ့ဆောင်ခေါ်သွားဒီလိုနဲ့တရားနာပရိသတ်ကြီးဖះရှိတော်ရောက်ဘုရင်ကြီးကြွလာတယ်ဆိုတော့မောင်မောင်ဘာဘာပြောကောင်းမလဲတရားနာပရိသတ်ဖင်းကိုတုံမလဲတရားနာပရိသတ်ဖင်းကိုတုံလို့လူတွေတုံချွေးတွေပြန်ပြီးတခါတည်းပလင်အောင်ဆိုတော့ဖះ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 မင်းကလာဖန်းနဲ့သူရဲ့ငါတတ်တော့မာနဲ့သူရဲ့အောက်ကနေချောင်းပြီးตาလေးနားထောင်ပါဠိကံမီဘုရားကြီးကရှောက်ရက်စွာဖះတဲ့ကိုတလာရှင်မယင်ကြီးညကစစ်တော့ခေါ်လို့မရတော့အပတ်နဲ့ကြီးလေးကိုကြားပါတဲ့ဗျာဟဲ့တကားတော့မှန်သလားမှန်လားပါဗျာဘယ်လိုကြားရတော့ဟဲ့ဒုသနာတော်လို့ကြားပါဗျာအဲ့ဒါကြားတော့ဘာလို့ပုံနာတွေကရင်းနှပ်ပူဇော်ရမယ်ဆိုလို့ရင်းနှပ်ပူဇော်ဘူးတတ္တဝါတွေတရားစီတတ်ဖို့ကိစ္စမန္လိကာကဖယားမင်းမဖြစ်မယ်ဆိုလို့ဖယားတပည့်တော်လိုက်လာရပါဗျာတကားတော့တဲ့အဲ့ဒါသိအတွက်လည်းမဟုတ်ဘူးမိဘရဲ့ခေါင်းကြီးအတွက်လည်းမဟုတ်ဘူးတိုင်းသူပြည်သားအတွက်လည်းမဟုတ်ဘူးဟောလုံးငါတဲ့နောက်ဘဝငါဤနောင်တော်ကသဘဖယားလက်ထက်တုန်းကပစ္စည်းချမ်းသာသောတထေသာလေးယောက်သည်လူဖို့လည်းသတိမရယရဏသုံးပါလည်းမလေးစားဒီပစ္စည်းတွေနဲ့တို့ပဲလို့ပြောပါကြမလဲလို့တိုင်ပင်ပြီးတော့ခါမိမတွေကိုခေါ်ပြီးတော့တယောက်ကအကြံပေးသုံးယောက်ကလက်ခံ
နောက်တပြိုင်နဲ့ဒီအကြံကိုပြုတ်ပြီးတော့ပျော်ပါလာခဲ့တာတနေ့သောခါအဲ့ဒီကဲ့သို့သူများရဲ့တားပြို့သမီးပြို့သူများသားမယားတွေအဖြစ်ရှိခဲ့သောတတိသလေးယောက်သည်စုတီမနီသေလွန်သောခါလောဟကုံပြီးအနှစ်6တောင်းခံရသောတန်ရည်ဘူးငရဲမှကြရတယ်တကားတော့တန်ရည်ဘူးငရဲမှအထက်သို့ဆန်တက်ပြီးပေါ်လာသောခါသောစီဝီတမစီဝိမရေသနောနာတရာမသိအစရှိသဖြင့်တယောက်တကားထားပြည့်အောင်ရွတ်ချင်တာကိုမရွတ်နိုင်ပဲနဲ့တလုံးစီဖြင့်ဒုသနာတော့ဆိုပြီးတော့တန်ရေဘူးငရဲဖင်ကတ်အောင်ပြန်မြုပ်သွားတာမယခိုးလေးရောက်ပေါ်တဲ့အတန်တကားတော့မယခိုးလေးရောက်ငါဘာငါရောက်ဖြစ်တော့မှာတော်ပြီတော်ပြီမယခိုးတွေတန်ရည်ဘူးခံရတာတဲ့တော်ပြီမလာပါဗျာမလာပါဗျာဖယားတပည့်တော်သည်ဒီကဲ့သို့မကောင်းသောအကျင့်စာရိတ္တတိုင်းပြည်အုပ်ချုပ်တဲ့ဘုရင်လှုပ်ပြီးတော့ကာမပါရရှင်လင်းရှိသောမိမများကိုဒီကတော့အစောကားတော်ပါဘူးဗျာမောင်မောင်ဘာရင်ထဲကအလုံးကြီးကြသွားတော်သေးဟာတော်သေးဟာနဲ့တရားနာပြိဿရှင်မင်းလည်းပြန်ရောမောင်မောင်မလည်းအသက်ချမ်းသာရရမရဘူးလားပြိဿဩသူများမရမှားတဲ့ကိစ္စများကောသလကြီးတရားနာပြိဿဖရထံရောက်တော့ကြောက်မသွားဘူးလားပြိဿတာတော်မကောင်းတဲ့အလုပ်တွေလည်းကျွတ်တူရန်ကုန်မြို့ကတကားကြီးတကားကြီးပြောလို့တကမကြီးမကြံဘူးမအောင်မင်းနဲ့ကြံနေတယ်မအောင်မင်းနဲ့လေတကမကြီးလည်းမှတ်သွားယောက်ျားလှုပ်တဲ့တကားတွေကကိုမရအပေါ်မဖောက်ပြန်ရင်မိန်းမလှုပ်တဲ့တကမတွေကိုလင်သားအပေါ်မဖောက်ပြန်နဲ့ကြောက်စရာကြီးဟိုမှာမယခိုးလေးယောက်ရန်ကုန်မြို့ကတပြုံကြီးထွက်အိုးတောင်ဆမှာမဟုတ်ဘူးမလှုပ်ကြနဲ့ကောဒလာကြီးက9ယောက်မဖြစ်အောင်လွတ်အောင်ရှောင်သွားပြီပြတ်တူပရိသတ်တွေကတကားတွေရှောင်ဖို့မတော်ဘူးလားဟိုးတော့ကပရိသတ်ကြီးရှောင်ဖို့မတော်ဘူးလားမမလန်းတော့ဟောလားညင်းနေလို့ရှောင်ကြဗျာမကောင်းတဲ့လူဒုနာတေးဝေးဝေးကရှောင်ကြပါတော့ဒါကြောင့်အခုကောသလမင်းကြီးလှတဲ့မိမသားကိုနှစ်သက်မိလို့သူများရဲ့လင်သားကိုသတ်ဖို့ရကြံနေတဲ့ကိစ္စဖယားထံရောက်တော့မကောင်းမှုကြီးခွာမသွားဘူးလားပြိဿခွာသွားပါတယ်ဗျာမကောင်းမှုကြီးဆွန့်သွားပါတယ်ဒီကိစ္စကောသလကြီးဒုက္ခဖြစ်ရတာတွေမောင်မောင်ဖာကြီးဖယားကြောင့်တော့ပုံအိပ်ရသည်အထိအသက်ကိုဘယင်းကတတ်မဲလို့အကြံခံရတဲ့ကိစ္စတွေဟာပရိသတ်ကြီးလှလို့လားမလှလို့လားဒီအခက်တွေဝေးကုန်တာလှလို့လားမလှလို့ဒါကြောင့်လှလေခက်လေလို့ကျုပ်အမိပေးခြင်းဖြစ်ပါဗျာဒါကြောင့်လှလေခက်လေဆိုတဲ့ဇလန်းပြီးကောသလရဲ့မကောင်းညာဖြင့်ပေအောင်ကြံတဲ့ကိစ္စအခုတော့ဒူနာတေးပြီးကောသလာကြီးဝေးဝေးကမရှောင်ဘူးလားပြိတ္တဝေးဝေးကရှောင်သွားပြီဒါကြောင့်နိုင်ဗျံတစ်ချက်ကလည်းနှီးသွားပါပြီပြိတ္တလှလေခလေးဆိုတဲ့ဇတ်တော်ကြီးကလည်းပြီးသွားပါသဖြင့်ဂိုင်းဒီမြရနဲ့ဖုန်ကြီးပေါ်ဂျေနတ်ကြာကြာဝောင်းမဲ့သွားအယိုးကြည့်ရှောင်ညတိုင်းခေါ်ရပါသဖြင့်တရက်မှမနာရတဲ့ဖုန်ကြီးမှုအာလုံးရခုရန်ကုန်မြို့တမွေးနဲ့ချောင်းရွက်ွက်ကဒေဝကုဏ္ဏရီကြောင်းတိုက်ကကထိန်ဖြစ်မြောက်ရေးနဲ့ဒုံဓမ္မရဟန်းငံဖွဲ့ဘုန်းကြီးပေါ်ဂျင်းတ်ကြပါတော့ဆိုဆိုအားလုံးခဏလေးတကဘာလုံးမှန်မြတ်တတ္တချမ်းသာကိုစိတ်မြဲပါစေအားလုံးကိုယနေ့ညကျွမ်းအောင်လာကြတဲ့တရားတော်ကြီးသက်ကြီးချမ်းသာကြပါစေအားလုံးကိုယနေ့ညကျွမ်းအောင်လာကြတဲ့တရားတော်ကြီးသက်ကြီးချမ်းသာကြပါစေအဲ့အိမ်ပြန်ပို့ကြပါလို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကျပဲအပြစ်တွေ့ခဲ့ရင်ခြေရင်းနဲ့ဖုံမုန်းစစ်တွေပြစ်ပြီးအသီးသီးသောမိမိတို့အင်္ဂယဌာနသို့နိဝတ္တတုသီခရွေးသာပြန်ကြပြီတော့နိဝတ္တတုမေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရသမျှစီရောခြေသာဆွေကလျှံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေ